ကြာပေးလိမ့်မယ်။ပွဲရှူလာကြတဲ့လူရုပရိသတ်ကြီးကစုံပြီးမုံမုံမြတ်မြတ်နဲ့သာအပိမဲလို့ကျွန်တော်ယုံကြည်ရွှေမမောင်တင်ချီလင်းတော်မြတ်တာတဲ့ကိုသိမှတ်ကြပေးလိမ့်မယ်။တော်တော်စင်ကြတဲ့လူရုပရိသတ်ကြီးကစုံပြီးမုံမုံမြတ်မြတ်နဲ့သာအပိမဲလို့ကျွန်တော်ယုံကြည်ပြည်သူပြည်သားပေါင်းကချက်တရာ